နမောတတဘဂဝတောအရဟတောဓမ္မံတံဘုရတာတရဏနှစ်2568ခုနှစ်မြန်မာတက္ကရာ1386ခုနှစ်တော်တလင်းလတည်င်းကျွတ်လအတွက်ဟောဇရံခရစ်နှစ်2024ခုနှစ်အောက်တိုဘာလအတွက်တလတာဟောဇရံနေ့ဟောဇရံကြီးကိုရွတ်ဖတ်ဟောကြားပေးမှာဖြစ်ပါတယ်ဤလအတွင်း2ရက်10လ2024ခုနှစ်ဗုဒ္ဓဘူးနေ့ဟာတော်တလင်းလကွယ်နေ့ဖြစ်ပြီးတော့ကြတဲ့ဘာရက်လည်းဖြစ်ပါတယ်19ရက်10လ2024ခုနှစ်ဇာစာရီနေ့ဟာတည်င်းကျွတ်လပြီးနေ့ဖြစ်ပြီးတော့ရရစာနေလည်းဖြစ်တဲ့ထို့အတူဖို့နေ့ဟာအဘိဓမ္မာအခါနေလည်းဖြစ်ပါလေခမရ31ရက်10လ2024ခုနှစ်ဇာစာပတိနေ့ဟာတည်င်းကျော်လကွယ်နေ့ဖြစ်ပါတယ်ဆရာတို့ဒီလထဲမှာထူးခြားတဲ့အချက်လေးနေနဲ့ဆိုလို့ရှိရင်တော့မြန်မာလူ14နဲ့ဆပြီးတော့14နဲ့ပြန်ပိတ်တဲ့လဖြစ်ပါတယ်ဤလအတွင်းမှာနဂါးကောင်အရှိအရတ်တို့လှဲ့ပါတယ်ထို့အတူပဲအမိကအနောက်ရက်ကြောကမြောက်ရက်ဝမ်းကကောင်ရက်တို့အတိအကျတည်ရှိနေကြတယ်။ဆရာမိတ်ဆွေများနဂါကောင်းနဲ့ပတ်သက်ပြီးအပြောင်းအချွေလေးတွေပြုလုပ်တဲ့အခါမှာတော့ရှေးထုံးလဲမပဲကောင်းဈေးထုံးလဲမလွယ်ကောင်းဆိုတဲ့အတိုင်းပဲဒါလေးတွေကိုတော့တတိထားပါပြန်ပြောပြပါမယ်။ဤလအတွင်းနဂါကောင်းအရှိရက်တို့လှဲ့ပါတယ်။ထို့အတူအမိကအနောက်ရက်ကြောကမြောက်ရက်ဝမ်းကတောင်ရက်တို့အတိအကျတည်ရှိနေကြပါတယ်။ဤလအတွင်းမှာဂျမ်းမာအိုင်းနဲ့ပတ်သက်လာတဲ့အခါမှာအအင်းမိရာမျိုးလေးနှာစီချောင်းဆိုးတာမျိုးအထူးသဖြင့်တော့ရာသီအပူပြောင်းကာလာများကြောင့်တို့ကွေးယောဂါကြီးအဖြစ်များတတ်ပါတယ်အထူးသဖြင့်ကလေးငယ်များပုံမှုဂယုဆိုင်ရန်လိုအပ်ပါတယ်ခင်ဗျာဒါအပြင်ဤလအတွင်းမှာခရီးသွားဆိုင်ရာလုပ်ငန်းတွေကုန်သွယ်မှုဆိုင်ရာလုပ်ငန်းများကူတန်းရောင်းဝယ်ရေးဆိုင်ရာလုပ်ငန်းများအထူးကောင်းမွန်ပြီးတော့တိုးတက်နိုင်ပါတယ်အထူးသဖြင့်ဘာသာရေးဆိုင်ရာငင်းပွဲပฏิပက္ခကိစ္စများဘာသာရေးနဲ့ပတ်သက်ပြီးတော့တယောက်နဲ့တယောက်တူးနဲ့တူးเนาะပြိုင်ဆိုင်ငင်းပုံမှုများကိုအတတ်နိုင်စုံမပြုတ်လို့ဖို့လိုအပ်ပါတယ်သတိပြုရမှာကဤလအတွင်းမှာမိတ်ဆွေများအနေနဲ့เนาะမိမိတို့ရဲ့ကံဟာငုံမိရင်တဲတိုင်တတ်နိုင်ရင်ဖျားရောက်ဆိုတဲ့အတိုင်းပဲเนาะဟိုကံကကောင်းနေတဲ့အခါမှာမိမိရဲ့ကံကိုเนาะဘာမှစိုးရိမ်စရာမရှိပေမဲ့ညံ့တဲ့သူတွေဟာလည်းဟောဟိုတည်ရင်မြည်ကြီးရှင်ရွှေတိဆိုတို့ဖြစ်တတ်တဲ့အတွက်တော့အရာရာကိုအသေးဖွဲလေးကအစသတိပြုဆောင်ရွက်ရန်လိုအပ်ကြောင်းဆရာအနေနဲ့ဆရာမိတ်ဆွေတွေကိုအကြံပြုပြောကြားလိုပါရလိုပါတယ်ခင်ဗျာလူငယ်များမေတ္တာရင်းနဲ့ပတ်သက်ရင်တော့မေတ္တာရင်းမှာတော့စံအားကောင်းနေပါတယ်ခင်ဗျမိမိတို့ရဲ့အလိုရှိရာကိုမျှော်မှန်းတမ်းလာရာကိုပြုလုပ်ဆောင်ရွက်နိုင်ပြီးတော့စုပ်ကောလက်ကောကောင်းနေတော့ကာလဖြစ်ပြီးအိမ်တော်ရင်းမှာဆိုရင်တော့ဂျားလူကြောင့်တို့မဟုတ်ရင်တဦးတယောက်ဆွေမျိုးသားချင်းပฏิပက္ခဂျားလူကိစ္စလေးတွေကြောင့်ပြဿနာပေါ်လာမျိုးလေးတွေတယောက်နဲ့တယောက်တဦးနဲ့တဦးနားလည်မှုလေးတွေအနှဲငယ်လွယ်ရာတတ်တော်လာဖြစ်ပါတယ်ဤလာတမအစိမ်းရောင်မိုးပြရောင်အဖြူရောင်တွေဟာမိတ်ဆွေတို့ရဲ့ခံကိုအကျိုးပေးစေပြီးတော့တောက်ကြသာသမီအင်္ဂါသာသမီသို့မဟုတ်တောက်ကြနေအင်္ဂါနေတွေမှာအရေးကြီးသောကိစ္စတွေကိုပြုမှုဆောင်ရွက်ရင်ကံကောင်းစေပါတယ်အကျိုးပေးသောနံပါတ်များအနေနဲ့ဆိုရင်တော့ကိုကနန်းနှစ်ကနန်းခုနှစ်ကနန်းများဟာမိတ်ဆွေတို့အတွက်ကံကိုအထောက်အကူဖြစ်စေပြီးတော့ဒီရာလေးတွေကိုစောင့်တာမျိုးပြုလုပ်ဖို့လိုအပ်တာပေါ့အဆောင်ပြုလုပ်လို့သူများဆရာမိတ်ဆွေများဒီလအပြင်မှာကျွန်းနဲ့နဲ့ပတိစိတ်ပြီးလိုရာကိုအတိတ်ခံပြုရင်ကံလဲကောင်းပြီးတော့ငွေကြေးလိုရာကိစ္စအဝဝမှာအောင်မြင်ပြီးမြောက်ပြီးတော့ကံကောင်းစီမှာအတေကြပဲဖြစ်ပါလေခမရအဋိဌံဘလို့ရာမျိုးကိုစိတ်တင်တယ်လဲပြုလုပ်တင်တယ်လဲဆိုရင်တော့ကိုနဝင်းမိုးလင်းမှာတည်မယ်ဆိုတဲ့အတိုင်းပဲเนาะကိုနဝင်းအဋိဌံပြုလာမျိုးเนาะဂုံတော်ကိုပါပတိကိုစိတ်တာမျိုးသို့မဟုတ်ရင်ကိုရတီတီတခုခုကိုယုံကြည်တတ်ဝင်ရာကိုအဋိဌံပြုပါကမိတ်ဆွေရဲ့အခက်ခဲမရှိပြေပြောက်သွားစီမှာအတေကြပဲဖြစ်တယ်ဤလာထဲမှာဆိုရင်အထုသဖြင့်ဆရာအင်္ဂလိပ်လိုပဲပြောပါမယ်အော်တိုဘာလ6ရက်15ရက်31ရက်နေ့တွေဟာမိတ်ဆွေတို့ရဲ့အရေးကြီးသောကိစ္စတွေကိုပြုမှုဆောင်ရွက်ရာတွင်ကံအားကိုကောင်းစေပြီးအဆင်ပြေနိုင်ပါလေ။အိမ်ဆောက်ပနတ်ရရေရင်းတူးလို့တော့ဆရာမိတ်ဆွေမိဘများအနေနဲ့ကတော့ဒီလထဲမှာဆိုလို့ရှိရင်ပေါ့အင်္ဂလိပ်လိုအောက်တိုဘာ23ရက်18ရက်28ရက်နေ့တွေမှာပြုမှုရင်ကောင်းပါလေခမရ။ရဟန်းခန့်ရှင်ပြုအိမ်ဓာတ်မင်္ဂလာအဖာပြုလုပ်လို့တော့ဆရာငယ်ရဲ့မိတ်ဆွေမိဘများဒီရက်ဆယ်လာပါအောက်တိုဘာလအတွင်းမှာ15ရက်16ရက်26ရက်နေ့ဒီမှာမိတ်ဆွေတို့ပြုလုပ်ဆောင်ရင်အားသာခြင်းကောင်းမွန်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါလိမ့်မယ်ခင်ဗျာအိမ်တော်ပြုစိတ်ဆက်လက်ထမင်္ဂလာပြုလုပ်လို့တော့ဆရာမိတ်ဆွေများဒီရက်အောက်တိုဘာလ22ရက်နဲ့23ရက်နေ့ဒီမှာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ပြီးတော့အပြုတ်ကြီးများဝါကျွတ်တော်မှာဖြစ်တဲ့အတွက်ဖိုက်တင်ပါခင်ဗျာနော်ဆယ်လာပိုင်းအတွက်စကားလက်ဆောင်ပေးရရင်ဆရာမိတ်ဆွေများကိုဆရာအနေနဲ့ဒီတလမှာတော့စကားလက်ဆောင်ပေးနေကြတဲ့မှာထူးထူးခြားခြားဆရာပေးခြင်းပါတယ်ဆရာတို့ကဘာပေါ်မှာရှိတဲ့လူများစွာထဲမှာအောင်မြင်ကြော်ကြားသောသူတွေမှာမှတ်စုစာအုပ်ရှိပါတယ်။
သူတို့ရဲ့အမှတ်စုတွေဟာအင်မတန်ကိုတိကျပြီးတော့မှန်ကန်ကြောင်းကိုကျွန်တော်များစွာလေ့လာဖို့ပါတယ်တို့ရတွင်ဘယ်မှတ်စုဘလောက်ကောင်းကောင်းတဘာဝတရားကြီးရဲ့မှတ်စုစာအုပ်လောက်တော့ကောင်းမယ်လို့ကျွန်တော်မထင်ပါဘူးလောကတဘာဝတရားကြီးတည်တင်ကောင်းရင်အရာရာကိုတင့်အပေါ်ပြန်ကောင်းပေးပြီးတင်ဆိုးရင်အရာရာတင့်အပေါ်ပြန်လဲဆိုးစေတော့ action reaction ဆိုတော့တက်ရောက်မှုတိုင်းမှာတံပြန်တက်ရောက်မှုရှိပါတယ်ဒါကြောင့်လောကမှာဘယ်မှတ်စုဘလောက်ကောင်းကောင်းအကောင်းဆုံးမှတ်စုစာဟုတ်အားတဘာဝတရားကြီးတာဖြစ်ပြီးမိတ်ဆွေပြုသောအတိုင်းပြန်ပြန်စီမှာအသေးကြပဲဖြစ်တဲ့အတွက်လောကတဘာဝကြီးအတည်းမှာရှိတဲ့ဆရာမိတ်ဆွေများအားလုံးကောင်းကျိုးဆံရဆန္ဒမှန်သမျှကိုပြုလုပ်ဆောင်ရွက်နိုင်ပါစေကြောင်းဆရာကဆုတောင်းပေးလိုက်ပါတယ်ခင်ဗျာဤကဆယ်လာပိုင်းအတွက်ဟောစရံ BE